ကျွန်တော်တို့ review မှန်ကူကွယ်များ special talk show ကနေနှုတ်ဆက်တာပါတယ်ဒီ review မှန်ကူကွယ်များ special talk show မှာကျွန်တော်နဲ့အတူပါဝင်ဆွေးနွေးမဲ့သူကတော့မြို့သားညညရေးအစိုးရဝန်ကြီးချုပ်ရုံပြောရေးဆိုခွင့်ရှိသူဦးနေဖုန်လည်းပဲဖြစ်ပါတယ်ဦးနေဖုန်လည်းမင်္ဂလာပါခင်ဗျဟုတ်မင်္ဂလာပါဟုတ်ကဲ့ပါအခုဒီကျွန်တော်တို့ review မှန်ကူကွယ်များ special talk show ကဒီ passive system အပြီးတိုင်းချုပ်ငြိမ်းရေးနဲ့ federal democracy ပြည်ထောင်စုတိဆောက်ရေးအတွက်ကျွန်တော်တို့ဖြစ်တည်လာတဲ့ဒီຫນွေဦးတော်လည်ရေးကာလအတွဲပါဒီမှန်ကူကွက်တည်လို့ပဲထင်းကလေးလင်းကလေးနဲ့ကျွန်တော်တို့ပေါ်လာတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒါအဓိကထားပြီးတော့ဆွေးနွေးတော့ပါဗျာဟုတ်ကောင်းပါလေဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ကြိုပြီးတော့ကျွန်တော်တခုပုံမလေးလေးပြောထားချင်တာကຫນွေဦးတော်လည်ရေးနဲ့ပြည်သူလူထုကြားမှာလက်ခဲတည်ဖြစ်နေတဲ့အချို့အကြောင်းအရာတွေလည်းကျွန်တော်တို့ဒါပါနိုင်ပါတယ်ဒါအပြင်ကျွန်တော်အပြန်လှန်ပြန်ပြောတာတွေလည်းပါနိုင်တယ်ဆိုတာလေးပြောချင်ပါတယ်ဗျာဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ဟိုစလိုက်ချင်ပါလေဗျအဲ့တော့ဒီຫນွေဦးတော်လည်ရေးမှာအခုဆိုရင်ဒီပြည်သူလူထုကြားမှာเนาะကျွန်တော်တို့ဒီစစ်ခွေးနေကို2023လို့ဒီလိုပြောနေတာရှိတယ်တစ်ဖက်ကကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးအစိုးရလည်းဒီ1 year plan ပေါ့เนาะဒီ2023ဒီစာပိုင်းမှာပြောခဲ့တာရှိတော့အခုဆိုရင်2023ကနှစ်ကုန်ပိုင်းကိုရောက်လာပြီဆိုတဲ့အခါကျတော့ဒီ1 year plan ကပေါ့ဘယ်ခြေတွေရောက်ပြီຫນွေဦးတော်လည်ရေးဒီအောင်ပွဲရဟောဘယ်အဆင့်ကိုရောက်နေပြီလို့ပြောလို့ရမယ်ခင်ဗျာကျွန်တော်တို့ဒီ1 year plan ဆိုတဲ့ဟာကိုကျွန်တော်တို့စလုပ်တဲ့အချိန်တုန်းကဒီစကလုံးသုံးဆွဲမှုပေါ့နော်ဒီဟာကိုကျွန်တော်တို့တေချာလေးကိုသတိထားပြီးကျွန်တော်တို့ဒါပြင်ဆင်ခဲ့တာရှိပါတယ်အဲ့တော့အထူးသဖြင့်ပြန်ပြီးပြောရမယ်ဆိုရင်တော့ဒီ1 year plan နဲ့ပတ်သက်ပြီးကျွန်တော်တို့ပြောခဲ့တဲ့စာပုံရှိတယ်ပေါ့နော်အဲ့ဒါကတော့ဘာလဲဆိုတော့အဆုံးသက်တိုက်ပွဲအတွက်အဆုံးအဖြတ်နှစ်ပေါ့အဲ့တော့အဆုံးသက်တိုက်ပွဲတစ်ခုဆင်နွှဲရမှာတော့တေချာတယ်အဲ့တော့အဲ့အဆုံးသက်တိုက်ပွဲမှာဘယ်သူနိုင်မယ်ဘယ်သူရှုံးမယ်ဆိုတော့အဆုံးအဖြတ်ပေးမယ်နှစ်အဖြစ်ဒီနှစ်ကဖြစ်တယ်ဆိုတော့အဲ့တော့တရားမျိုးကိုဒါကျွန်တော်တို့ပြောခဲ့တာဖြစ်ပါတယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့ဟာအခုဆိုရင်လဲဒါအားလုံးလဲထင်ရှားမြင်သာနေပြီဖြစ်ပါတယ်နော်ဒီနှစ်တောင်မကုန်သေးဘူးဒါပေမဲ့ဒီအချိန်လေးမှာဘယ်သူကရှုံးတော့မှာလဲနော်ဘယ်သူကနိုင်တော့မှာလဲနော်ဘယ်သူကတော့မျက်ဖြူစိုက်နေပြီလဲနော်ဘယ်သူကတော့ဖြင့်ဒါတော်လန်ရေးမှာနော်အောင်ပွဲခံဖို့အတွက်နော်တပြေပြေနေစိုက်နေပြီလဲနော်စသဖြင့်ဒါကိုကျွန်တော်တို့ဒါတိတာထင်ရှားတဲ့အဆုံးဖြတ်တစ်ခုတော့ဒါဒီနှစ်မှာကျွန်တော်တို့ဒါပေးနိုင်ခဲ့တယ်လို့ယူဆပါတယ်။အဲ1 year plan နဲ့ပတ်သက်ပြီးတော့နည်းနည်းလေးဖြည့်ပြောရရင်တော့ 100% တော့ကျွန်တော်တို့လုပ်ချင်တာတွေကျွန်တော်တို့လုပ်မယ်လို့ကြီးမှန်းထားတာတွေအကုန်လုံးတော့ရာနှုန်းပြည့်မလုပ်နိုင်ခဲ့ပေမဲ့เนาะကျွန်တော်တို့အချို့သောကိစ္စတွေနှောင့်နှေးမှုတွေအခက်အခဲတွေရှိပေမဲ့ကျွန်တော်တို့80ရာခိုင်နှုန်းကျော်တော့ကျွန်တော်တို့ရဲ့ target ကိုကျွန်တော်တို့ပြည့်မိအောင်ကျွန်တော်ဒါလုပ်နိုင်ခဲ့တာရှိပါတယ်။တိတ်မကြခင်အချိန်မှာလေဒီ1 year plan နဲ့ပတ်သက်ပြီးတော့ဘာတွေဘလို့အောင်မြင်မှုတွေရှိခဲ့တယ်ဘာတွေဘလို့ဆက်လက်ဆောင်ရွက်သွားမယ်ဆိုတဲ့ဟာကိုဒါပြည်သူလူထုကိုမျိုးသားညီမျိုးရေးဆိုရအနေနဲ့ဒါတပြည့်ရှင်းနေဝဲလောက်ပြီးတည်ပေးသွားဖို့ရှိပါတယ်ဗျဟုတ်ကဲ့ဗျဟိုအဲ့ဒီမှာလေးဆိုတော့ကျွန်တော်ဒီတော်လိုင်းရေးတစ်ခုလုံးနဲ့ခြုံပြီးတော့ဗောနော်ဟိုကြည့်တဲ့အခါမှာအခုနကဒီဥနေဖုံးလည်းပြောတဲ့အထက်မှာဆိုရင်လည်းဒါ80ရာခိုင်နှုန်းကျော်လောက်ကျွန်တော်တို့ဒီ1 year plan ရဲ့အောင်မြင်မှုကိုပြောသွားတာဗောနော်အဲ့တော့ဒီတစ်ဖက်မှာကျွန်တော်တို့ကဒီအကြံဖက်စစ်တပ်မင်းအောင်လှိုင်ဘက်ကိုကြည့်တဲ့အခါကျရင်လေသူကသူတို့လုံးဝမဲ့ဒီ process ဒီပေါ့เนาะဒါတွေလုပ်နေအခုဆိုရွေးကောက်ပွဲနဲ့ပတ်သက်တဲ့ကိစ္စမျိုးတွေမဲခြင်းကောက်ထားတခြားဒီတကောင်စင်းနဲ့ပတ်သက်တာမျိုးတွေပေါ့အဲ့တော့လုပ်နေတာတွေရှိတဲ့ခါကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးအစိုးရဘက်ကလည်းပဲဒီဆက်ပြီးတော့ပေါ့เนาะဒီသွားမဲ့ရှေ့လာမဲ့ကျွန်တော်တို့အစီအစဉ်တွေပေါ့အစီအမံတွေအဲ့ဒါတွေကိုလည်းကျွန်တော်တို့သိချင်တယ်ခင်ဗျာဟုတ်ဟောပထမဆုံးကတော့ကိုစောကရွေးကောက်ပွဲလို့ပြောရတယ်ပေါ့เนาะကျွန်တော်တို့ကရွေးကောက်ပွဲလို့မသုံးပါဘူးဒါက election မဟုတ်ဒါ deception လို့ကျွန်တော်တို့သုံးတယ်ပေါ့ deception ဆိုတာပြည်သူလူထုရဲ့ဆန္ဒကိုပုံဖြတ်တာပေါ့ဗျာเนาะနောက်ပြီးတော့ကျွန်တော်တို့သုံးတာဆိုတော့ illegal sham election ပေါ့တရားမဝင်တဲ့အတုအယောင်ရွေးကောက်ပွဲဖြစ်တယ်။ဘာလို့ဆိုကျွန်တော်တို့ပြည်သူတွေကဒီတရားမျှတဲ့ရွေးကောက်ပွဲတွေကိုလိုချင်လုံးလုံးတော့အသက်ပေါင်းများစွာဘဝပေါင်းများစွာပေးပြီးတော့ကျွန်တော်တို့ဒီရွေးကောက်ပွဲစနစ်တွေပေါ်လာအောင်ကျွန်တော်တို့ကြိုးစားခဲ့ကြတာ။အဲ့တော့ကျွန်တော်တို့ကရွေးကောက်ပွဲကိုကျွန်တော်မငြင်းဘူး။အဲဒါပေမဲ့ဒီစေအုပ်စုကလုံမယ်ဆိုတဲ့ကိစ္စကတော့ကျွန်တော်လက်မခံဘူး။ဆိုတော့စေအုပ်စုကလုံနိုင်နဲ့သူတို့မှ legitimacy လို့ခေါ်တရားဝင်မရှိဘူး။လုံနိုင်စွာလည်းမရှိဘူးအဲ့တော့ကြောင့်မလို့ဒါဟာသူဟာရွေးကောက်ပွဲလုံနိုင်လုံရမယ်သူမဟုတ်เนาะအဲ့တော့အဲ့ဒါကြောင့်မလို့ကျွန်တော်တို့ဟာ illegal sham election လို့သုံးတယ်ဒီဟာ election မဟုတ်ဘူး deception ဖြစ်တယ်ဆိုတာကိုပဲကျွန်တော်တို့အများအားဒါသုံးတယ်ပေါ့ဒါလေးကဒါဖြည့်ဆွက်ပြောတာပေါ့ခုနကဟာကိုပြောရရင်ကျွန်တော်တို့ဒေါ်လာရေးကမကျင်တဲ့လို့ဟိုတစားဟိုတစုဒီတစုထဒေါ်လာနေကြတဲ့ဒေါ်လာရေးမဟုတ်ဘူးဗျเนาะကျွန်တော်တို့မှာခုနကရှေ့မှာပြောခဲ့ဆိုကျွန်တော်တို့မှာ plan နေရှိတယ်เนาะအဲ့တော့ plan the work ပေါ့เนาะလုံရမယ်လုပ်တယ်ကိုတိကျကျွန်တော်တို့ plan ချတယ်ဘီအဲ့ plan ကအဲ့စာရွက်ပုံမှာလည်းရက်မသွားဘူး what the plan အဲ့ plan အတိုင်းကျွန်တော်တကယ်သတိတကြအကောင့်တွေပေါ်တယ်။တော့အဲ့လိုအကောင့်တွေပေါ်သွားရင်းနဲ့ကျွန်တော်တို့ဟာ
ဒါခီးရောက်ရှိမှုတွေလည်းဒါအများကြီးဒါရှိခဲ့တာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့မှာ vision ရှိတယ်ကျွန်တော်တို့ dollar in မှာ vision ရှိတယ်အဲ့ vision ကိုပြောရမယ်ဆိုတော့ဒါပြည်တော်စုမျှော်ယူချက်လို့ဒါမြန်မာလိုဆိုတော့ကျွန်တော်တို့တုံးတယ်ပေါ့နော်ကျွန်တော်တို့ရဲ့ federal democracy charter မှာဒီဥစ္စာရှိတယ်အဲ့မှာဆိုလွတ်လပ်မှုတရားမျှတမှုတိုင်းတူညီမျှမှုတွေကိုအာမခံပြီးတော့ဒီငြိမ်းချမ်းတဲ့ federal democracy ပြည်တော်စုကိုတည်ဆောက်မယ်ဒါour vision ဒါကျွန်တော်တို့ရဲ့ vision ဖြစ်တယ်အဲ့ vision ကိုကျွန်တော်တို့ကဘယ်လိုသွားမှာလဲလုပ်ငန်းစဉ်တွေရှိတယ်လုပ်ငန်းစဉ်ကျွန်တော်တို့၄ချက်ရှိတယ်နံပါတ်၁ဆက်အာနာရှင်စနစ်အပါဝင်မြေတိအာနာရှင်စနစ်မှာကျွန်တော်တို့မပေါ်ထွန်းဖို့အာနာရှင်စနစ်မှန်မှန်ရအောင်ကျွန်တော်တို့ပပအောင်လုပ်မယ်နံပါတ်၂2008ဖွဲ့စည်းပုံအခြေခံဥပဒေကိုကျွန်တော်တို့ပြည်တိုင်းဖြတ်သိမ်းမယ်နံပါတ်၃ Federal Democracy ပြည်တော်စုကိုထူထောင်မယ်နံပါတ်၄အယက်သားပြည်သူအစိုးရပေါ်ထွန်းရမယ်အတားကျွန်တော်တို့ရဲ့လုပ်ငန်းစဉ်၄ချက်ဖြစ်တယ်။အဲ့ဒီလုပ်ငန်းစဉ်၄ချက်ကိုကျွန်တော်တို့ကထပ်ပြီးတော့အသေးစိတ်ခွဲလိုက်ရင်တော့ road map လို့ခေါ်တဲ့ကျွန်တော်တို့ရဲ့သွားမဲ့လမ်းကြောင်းအလုံးပေါင်း12ချက်ရှိတယ်ဗျာ။အဲ့ဒီ12ချက်မှာကျွန်တော်တို့စဉ်ချင်းစဉ်ချင်းခုနကအခုဖြစ်ပြီးသားကျွန်တော်တို့ NUG ဖွဲ့စည်းတာတွေ CRPH ပေါ်ပေါက်တာတွေ NUG ဖွဲ့စည်းတာတွေတော့နောက်အခြားဒီလုပ်ငန်းဆောင်ရွက်မှုတွေဒါတွေအကုန်လုံးကအဲ့ဒီ road map အတိုင်းကျွန်တော်တို့သွားခဲ့တာဖြစ်တယ်။အခုလောလောဆယ်ကျွန်တော်တို့ရောက်နေတဲ့နေရာက road map number 8ပေါ့နော်။ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေအဲကျေးဆွဲရေးဆိုတော့ road map number 8မှာကျွန်တော်တို့ရှိနေတယ်အဲ့တော့အဲ့ road map တိုင်းသွားနေတယ်အဲ့တော့ပြောချင်တာကကျွန်တော်တို့ dollar ရေးဟာမကျေနပ်လို့ဟိုတစုတစုထ dollar နေတာမဟုတ်ဘူးစနစ်တကျကျွန်တော်တို့ရဲ့ vision ကျွန်တော်တို့ရဲ့ plan တိုင်းပြီးရခါမှာကျွန်တော်တို့သွားမယ်လမ်းစဉ်တော့အဲ့ဒီကိုသွားဖို့အတွက် road map လို့ခေါ်တယ်ဒီလုပ်ငန်းစဉ်တွေဒါတွေအကုန်လုံးစနစ်တကျအသေးစားရှိနေပြီးတော့အဲ့ဒီဟာကိုကျွန်တော် design map မှာကျွန်တော်တို့ဒါရှောက်လမ်းနေတဲ့ dollar ရေးဖြစ်တယ်ဆိုတာလေးပြောချင်ပါတယ် okay အဲ့တော့လေကျွန်တော်တို့က road map တွေလည်းခုဒါပြောသွား road map အဆင့် shift ထိရောက်ပြီပေါ့နော်ဆိုတော့အဲ့ဒီမှာဒီ road map တွေအောင်မြင်ဖို့နောက်ထပ်ကျွန်တော်တို့ဒီလူဦးတော်နယ်ရေးမှာဆိုရတာဘာပဲဖြစ်ဖြစ်ဒီအချိန်ကနှစ်နှစ်ခွဲကျော်လောက်ကြာလာပြီအဲ့တော့အဓိကစိန်ခေါ်ဖို့အဓိကအတားအဆီးလို့ပြောပါဆိုရင်ဘာဖြစ်နေလဲ။ပထမဆုံးအကြီးမားဆုံးစိန်ခေါ်မှုကတော့ဘာလဲဆိုတော့ဒီစစ်တပ်ပေါ့ဗျာဒီအကြမ်းဖက်စစ်တပ်ပေါ့တိုင်းပြည်ကိုကာဝယ်ဖို့တာဝန်ရှိတယ်တိုင်းပြည်ပေါ်ပြည်သူလူထုပေါ်တစ္ဆာဆောင်တည်ရမယ်ဆိုတဲ့စစ်တပ်ဆိုတဲ့ institution တစ်ခုလုံးကအခုကအကြမ်းဖက်ဖွဲ့စည်းဖြစ်ကိုအသွင်ပြောင်းသွားတာပေါ့အဲ့တော့ဒီစစ်တပ်ကိုကျွန်တော်တို့ကအမြင့်ဖြတ်နိုင်ရမယ်ဒါမှကျွန်တော်တို့ကရှေ့ဆက်သွားမယ် road map တွေတော့တကယ်ပြည်သူလူထုလိုချင်တဲ့ federal democracy စနစ်ကိုကျွန်တော်ထူထောင်နိုင်မယ်ဒါနံပါတ်1ကျွန်တော်တို့အတားအဆီးအခက်ခဲဒါသူ့ကိုကျွန်တော်တို့ဒီအခက်ခဲကိုကျွန်တော်တို့အခုကြော်ဖို့အားလုံးဝိုင်းပြီးတော့ကြိုးစားနေကြတယ်အဲ့တော့နံပါတ်2 challenge အနေနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်တို့အချင်းချင်းကြားရဲ့စီးလုံးညီညွတ်မှုပေါ့နော်အဲ့တော့ဒါကလည်းပဲဒီ chamber စစ်တပ်ကိုကျွန်တော်တို့အနိုင်ရဖို့ဆိုတဲ့ကိစ္စမှာတိတ်အရေးကြီးတဲ့ကိစ္စခုဘက်ကလည်းဒါကိုကောင်းကောင်းနားလဲကျွန်တော်တို့မရှုံးဖို့တော်လန်ရေးကောင်တော်လိုင်းဘက်ကရှုံးမှုဆိုရင်တို့ကျွန်တော်တို့တော်လိုင်းအင်အားစုတွေကိုတို့ခွဲမယ်သွေးခွဲမယ်เนาะကျွန်တော်တို့ဒီနီလန်ပေါင်းစုံနဲ့တို့ကျွန်တော်တို့အချင်းချင်းကြားမှာမပြေလည်မှုတွေဖြစ်အောင်လုပ်မယ်အဲ့တော့ဒါကိုလည်းကျွန်တော်တို့ကနားလည်ပြီးကျွန်တော်တို့အချင်းချင်းကြားမှာညီညွတ်မှုရှိပြီးတော့ကျွန်တော်တို့ဒီတစိတ်เนาะကျွန်တော်တစိတ်ထဲနဲ့ပေါ့เนาะတဝမ်းထဲနဲ့ကျွန်တော်တို့အားလုံးညီညွတ်နဲ့တွားဖို့ဆိုတာလည်းပဲဒါဒုတိယ challenge ပေါ့เนาะဘာလို့ဆိုတော့ကျွန်တော်တို့နိုင်ငံရဲ့တမိုင်းကြောင်းအရာလဲဟော different လို့ခေါ်တဲ့မတူကွဲပြားမှုတွေကအရန်များတဲ့အခါမှာဒီပုံမှာကျွန်တော်တို့ကအတွေ့အကြုံမတူညီတာတွေ idea မတူညီတာတွေ background မတူညီတာတွေအများကြီးရှိတယ်။အဲ့တော့2ယောက်တွေ့ရင်2ယောက်ရှိရင်3ဘွယ်ကွဲတယ်ဆိုတော့ဒါနောက်ပြောင်ပြောရတာတွေတော့ရှိတယ်ပေါ့။ဒါတွေကလည်းပဲဒါ pitch challenge အနေနဲ့ကျွန်တော်တို့အခုချိန်ထိကျွန်တော်တို့ရှိနေတော့မှာပေါ့နော်။အဲ့တော့ဟိုနောက်အခြား challenge တွေကတော့ပြောရမယ်ဆိုတော့အများကြီးပါပဲ။သူသဖြင့်တော့ဒီငွေကြေးရေးနဲ့ပတ်သက်တဲ့ဘန်ဒါရေးကိစ္စ challenge တွေနောက်ပြီးတော့ဒီတော်လန်ရေးအချိန်ကြာလာတဲ့ဒါတွေအမျှပေါ့နော်။ဒီကျွန်တော်တို့ဒီတော်လန်ရေးမှာပူးပေါင်းပါဝင်နိုင်တဲ့အနေအထားတခုတွေဒါတွေကလည်းပဲ challenge တွေပေါ့နော်။ဒါပေမဲ့ခုနကကျွန်တော်ပြောတဲ့အဓိက challenge တစ်ခုကတော့ဒီစစ်တပ်ကိုအမြင့်ဖြတ်နိုင်ဖို့နဲ့နံပါတ်2ကတော့ကျွန်တော်ချင်းညီညွတ်ဖို့ပေါ့နော်အဲ့ထဲမှာကျွန်တော်တို့နံပါတ်1 challenge ဖြစ်တဲ့ခုနစစ်တပ်ကိုအမြင့်ဖြတ်နိုင်ဖို့ဆိုတဲ့ကိစ္စကတော့တော်တော်လေးတော်လိုင်းဘက်ကအခြေအနေကောင်းနေတယ်လို့ကျွန်တော်တို့ကပြောနိုင်တယ်ဘာဖြစ်လို့လဲဆိုတော့ဒါအခုဆိုရင်အားလုံးလည်းမြင်သာနေပြီပေါ့နော်တက်ကတက်ပြက်နေပြီပေါ့နော်တက်ပြက်လူလူဖို့တက်ဘူးဆိုတဲ့ဟာအစီအစဉ်လည်းနားထောင်ကြမှာထင်ပါတယ်ပေါ့နော်အဲ့တော့အခုကတက်ပြက်လူလူဖို့တက်ဘူးတော့မဟုတ်တော့ဘူးတက်ပြက်နေပြီဖို့တက်ဘူးကြီးဖြစ်သွားပြီပေါ့နော်အဲ့တော့ဒီအခြေအနေကိုရောက်နေတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်မလို့ဒီ page ပထမဆုံး challenge ကိုတော့ကျွန်တော်တို့အအောင်မြင်ကြော်လွားနိုင်တော့မယ်လို့ကျွန်တော်ယူဆပါတယ်ဗျဟုတ်ကဲ့ဗျအဲ့မှာလေတက်ပြက်နေပြီဆိုတဲ့ကိစ္စပေါ့လေဟုတ်အဲဟုတ်ပါတယ်ဒါနဲ့ပတ်သက်လို့ကျွန်တော်တို့လည်းဒါမြင်ရတယ်ပေါ့လေအခုဒီရဲ့ပိုင်းပေါ့လေဒါလက်တလုံးထွက်တဲ့သတင်းတွေရဆိုရင်ဒါအခုစွထုတ်ပေါ့ဆုထုတ်ကိစ္စနဲ့ပတ်သက်ပြီးတော့အခုဒီခေါ်ပြီးတော့ဒီစစ်ဆေးတယ်ဆိုတဲ့အမျိုးတွေကျွန်တော်တို့တင်ပြနေတွေ့ရတာပေါ့ဆုထုတ်ဆိုရင်ဒါမင်းအောင်နိုင်ကတကယ်သူကိုဝါလို့တော့သူကဒီလိုဟိုကျွန်တော်တို့သုံးတာရှိတယ်ပေါ့နော်အဲဒါအပြင်ပေါ့နော်ပြီးခဲ့တဲ့ August 1ရက်မှာဆိုရင်လည်းကျွန်တော်တို့မင်းအောင်နိုင်6လသက်တမ်းတိုးတဲ့အချိန်မှာရာထူးပြောင်းလဲတွေတော်တော်ကြီးကြီးမားမားကြီးလောက်တာတွေ့ဒါထက်ပိုပြီးတော့ကျွန်တော်တို့ဟိုထူးဆန်းတာပေါ့နော်ထူးဆန်းတာပဲပြောပါဘူးအဲ့တော့ဘာလဲဆိုတော့ဒီမင်းအောင်နိုင်ရဲ့ဒီအောက်ခြေစစ်သားတွေကအဲ့တို့လည်းမခင်သူတို့တွေးထက်တယ်ပေါ့တချို့စစ်သားတွေကဘလို့တွေးလဲဆိုတော့သူကရှေ့တန်းနေထွက်လို့ရှိရင်သူကပြန်လည်းမရှိဘူးသူကတည်အဲ့တော့သူတို့မိသားစုနဲ့အပြီးခွဲရ
ဲ့တော့ဘာလုပ်လဲဆိုတော့စစ်တပ်တွေမှာအမိတ်မနာခံ9နှစ်ဒီလိုပြောတာပေါ့ပြောတဲ့ခါကျတော့အောက်ခြေစစ်သားတွေရတယ်တွေးတယ်အဲ့တော့အမိတ်ဖိဆန်မရောက်လဲအမိတ်ဖိဆန်လိုက်ရင်ထောင်9နှစ်9နှစ်ကြာပြီးသွားရင်ဒီသားလူတွေပြန်တွေ့ရဒါမျိုးတွေအထိတွေ့လာရတယ်ဆိုတာဒါကျွန်တော်တို့အတွက်တော့အံ့ဩစရာပေါ့နော်ဘာပဲဖြစ်ဖြစ်ဒီအတွက်လည်းဒီလိုတွေးတဲ့ဒီလိုရဲဘော်တွေရှိတာကိုလည်းကျွန်တော်တို့တစ်ဖက်ကကြည့်ရင်တော့ online အတွက်ဒါဘာပဲပြောအားကောင်းတယ်အဲ့တော့ဟိုဆိုလိုတာကတက်ပြက်နေတာတော့ဒါမြင်နေရတယ်ဒါပေမဲ့တကယ်ပဲတက်ပြက်နေပြီလားဆိုတာဒါဒီမြို့သားညီညီအစိုးရရဲ့ဒီပြောရေးဆိုခွင့်ဦးကြီးချုပ်ရဲ့ပြောရေးဆိုခွင့်ရှိတယ်တယောက်အနေနဲ့ပေါ့နော်အဲဘယ်လိုပြောချင်လဲဆိုတာလည်းပတ်သက်အမှန်တမ်းပြောရင်ဒီတက်ပြက်နေရဆိုတဲ့ဇာတ်ကကျွန်တော်ကဒါဇာတ်အဖြစ်ပြောရတာပေါ့နော်အမှန်တမ်းပြောရင်အဲတက်ပြက်နေရတဲ့ပို့တယ်ဗျာနော်အခုညီမစစ်တက်ဖြစ်နေတဲ့အနေထားကပြက်ယုံနေမကဘူးပေါ့နော်တအီးပြိုဆင်းပြီးတော့နောက်ဆုံးမှပြတ်တုံးတဲ့အခြေအနေကိုရောက်တော့မဲ့ရောက်လူဆဲဆဲအနေထားကိုကျွန်တော်ရောက်နေပြီလို့ဒါဒီလိုပြောချင်တယ်အဲ့တော့ပြတ်တယ်ဆိုတဲ့စကားလုံးကိုကျွန်တော်အင်္ဂလိပ်မှာဆိုရင်ဒါ out of service ဆိုကျွန်တော်သုံးတယ်ပေါ့နော် out of service ဆိုရှင်းရှင်းလေးပဲလीနော်ဒီဓာတ်လီကားတစ်ခု out of service ဖြစ်တယ်ဆိုဓာတ်လီကားဆိုရင်ဒါသူ့တာဝန်ရဒီလူတွေကိုအပေါ်အောက်တယ်ရမယ်အဲ့ဒီအလုပ်ကိုသူမလုပ်နိုင်ရင်ဒါ out of service ဖြစ်သွားပြတ်တယ်ပေါ့ဗျာအဲ့တော့ဟိုပြောရရင်တော့မြန်မာစစ်တပ်ကတတ်ပြတ်နေတာကြာပြီဗျာဘာလို့လဲသူတို့ out of service ဖြစ်နေတာတော်တော်ကြာခဲ့ပြီဘာလို့လဲဆိုတော့စစ်တပ်ကစစ်တပ်အလုပ်မှမလုပ်တာလीနော်စစ်တပ်ရဲ့လုပ်ကပြည်သူကိုကာကွယ်ရမယ်ပြည်သူဘောတိစ္ဆာစောင့်တည်ရမယ်အဲ့အလုပ်တွေကိုမလုပ်ပဲနဲ့ခုနကပြောသလိုတော်တော်လေးလေးထိုင်နေတာပဲเนาะအရာရာသူကဟိုကေတင်ရှင်ကြီးပေါ့ဗျာဟိုအဖေနဲ့သားများတွေကညိုဝင်းထားတယ်ပေါ့เนาะညိုဝင်းထားနေတယ်ကျွန်တော်တို့ကဒီကေတင်ရှင်နေရာတွေကကေတင်ရှင်လောက်ချင်တယ်သူကအားလုံးထက်မြင့်တဲ့အနေထားမှာရှိတယ်เนาะနောက်ပြီးတော့ကျွန်တော်တို့ဟိုဒီရက် DSA ဆင်းရင်ပဲတပ်ပြညွတ်ညံရတယ်လို့မျိုးပေါ့เนาะဒီဒါစစ်တပ်တွေကောင်တွေကအဲ့လိုထင်နေတာเนาะသူတို့ရတာဒါ DSA DSA ဆိုတာဘာမှမဟုတ်ဒါပေမဲ့သူတို့အားလုံးက DSA ပြီးပြီဆိုရင်တပည့်ညီညာရတယ်လို့မျိုးအရာရာအားလုံးအထက်ကိုရောက်သွားတယ်ဆိုတော့ပုံစံမျိုးနဲ့စစ်သားတွေကစစ်သားလို့မလုပ်ဘူးစစ်တပ်ကစစ်တပ်လို့မလုပ်ဘူးအဲ့ဒါကစပြီး out of service ဖြစ်တာပဲ။အဲ့ဒါကစပြီး out of service ဖြစ်တယ်ပြတ်တယ်ပေါ့ဗျာ။ဒါပေမဲ့ तू ကအဲ့ပြတ်တဲ့ဟာကိုတော့ तू ကပြတ်တယ်လို့တော့မပေါ်လွင်စေချင်တော့ तू ကထောက်တန်နေနဲ့ तू ကထောက်ထားတဲ့သဘောပေါ့။အဲ့တော့မြန်မာစစ်တပ်ရဲ့အခြေအနေကကျွန်တော်မြင်လာတော့ပြတ်နေတာကြာပြီ။အဲ့ပြတ်နေတာကိုသူတို့ထောက်တန်နေနဲ့သူတို့ကြားကန်ပြီးတော့ထောက်ထားတယ်အဲ့တော့အခုနေဦးတော်လိုင်းရင်းမှာတော့အဲ့ဒေါက်တန်သူတို့ထောက်ထားတဲ့ဒေါက်တန်တွေပါတခုပြီးတခုပြိုပြီးတော့နောက်ဆုံးမှာတအီးပြိုဆင်းပြီးပြတ်သုံးတော့မဲ့အခြေအနေကိုတော့မကြခင်ရောက်တော့မယ်လို့ပဲဒီလိုသုံးသပ်ချက်ပါအဲ့မှာမေးခွန်းတစ်ခုထွက်လာတာပေါ့နော်ဒီ88တောင်းကလည်းဒါကျွန်တော်တို့စစ်တပ်ထဲမှာဒီလိုပဲဟိုကွဲပြားတာတွေအချင်းချင်းတွေအဲ့ဒီမှာဦးတန်းရွှေကတော့ဒီပိုချုံထွန်ကြီးတို့ကြော်ပါတို့အဲအဲ့ဒီကိုဥခင်ညုံတို့ ਨੇ ဖြစ်တဲ့ကိစ္စမျိုးတွေပေါ့ဆိုတော့နောက်ဆုံးမှာအဲဒီတက်သေးမှာအဲ့လိုပြိုကွဲမှုတွေထိပ်ပိုင်းအပြောင်းလဲအကြီးမားကြီးတွေလည်း88တောင်းလည်းဖြစ်ခဲ့တာပဲနောက်အခြားသောဟိုတက်တွင်းပုံကံမှုတွေလည်းကျွန်တော်တို့ဒါဟိုကြုံတွေ့ခဲ့မှုပါတယ်ဒါမျိုးတွေပေါ့နော်အဲ့တော့ဟိုမေးချင်တာကဒီလိုပါ88တောင်းကလည်းဒီလိုမျိုးတွေဖြစ်ခဲ့ပြီးတော့ဒီတက်ကမပြတ်ခဲ့ဘူးအဲ့တော့ဒီတခါကဒီလိုမျိုးခုဖြစ်စဉ်တွေကိုကျွန်တော်တို့ပြန်ကြည့်ပြီးတော့ကျွန်တော်တို့ကတော့ဒါဟိုပြိုနေတယ်ပြက်နေတယ်ဒါကျွန်တော်တို့သုံးသပ်တယ်ပေါ့ဒါပေမဲ့တကယ်လက်တွေမှာတကယ်ကိုဒီအခြေအနေကိုပေါ့နော်မှန်းဆပြီးတော့တကယ်ပဲဒီတခါတော့လုံးဝဒီစစ်တပ်ကလုံးဝခုနပြောတဲ့ဒီပြိုပြက်တာမဟုတ်တော့ဘူးလုံးဝပြိုလဲသွားမယ်ဆိုတာမျိုးကတိတိကျကျပြောနိုင်လားဗျအခြေအနေတွေကမတူတဲ့အကြောင်းမလို့ဒါကျွန်တော်တို့အတိအကျကျွန်တော်ပြောနိုင်တယ်ပေါ့နော်အဲ့တော့အရင်တုန်းကတော့ဘာဖြစ်လဲဆိုတော့ခုနကအကုန်အတူတကွာပြတ်နေကြတာပေါ့နော်အဲ့တော့ဒါမှပြတ်တယ်ဆိုရင်တို့ရဲ့အပြက်ကြီးကအဆုလိုက်ကြီးရှိနေတော့မယ်เนาะအဲ့တော့အပြက်ကြီးကအဆုလိုက်ကြီးရှိနေတော့မယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကသုံးလို့လာမရတာဒါပေမဲ့ဖယ်လို့လည်းမရအောင်အဲ့လိုဖြစ်နေတာပေါ့နော်သူ့ရဲ့အင်အားကိုသူတိဆောက်ထားတာပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကဒီဟာကြီးကိုဖယ်ရှားဖို့ကျွန်တော်တို့ခတ်တယ်ပေါ့အခုအချိန်နေကြတော့သူကအဲ့အကုန်လုံးပြတ်နေတယ်ဆိုတဲ့ဟာကိုလက်မခံဘဲနဲ့ကျွန်တော်တို့ကထွက်လာတဲ့လူတွေအများကြီးရှိတယ်ဒါຫນွေဦးတော်လိုင်းရဲ့အစမှာတော့ကျွန်တော်တို့ဒီCDM လုပ်တယ်ပေါ့နော် Cyber Disobedient Movement ထဲမှာကျွန်တော်တို့ Stem Rod သားတွေရဲသားတွေပါဝင်လာတာဒါအမတန်မှဒါထူးခြားတယ်။နောက်အခုအချိန်အထိကိုကျွန်တော်တို့ရှိကိုဆက်သွယ်ပြီးတော့ကျွန်တော်တို့ရဲ့ပြည်သူ့ရင်ခွင်အစီအစဉ်ကောင်းတဲ့ပေါ်ရေးကော်မတီဆိုတာရှိတယ်။အဲ့ကော်မတီမှာကျွန်တော်တို့စည်ရင်းရဆိုရင်တော့14,000ကျော်ရှိတယ် Stem Rod သား Plus ရဲပေါ့နော်ဒါဒီဘက်ကို CDM လုပ်လာတဲ့စစ်သားတွေရဲတွေပေါ့နော်။အဲ့ဒီပမာဏကနည်းတဲ့ပမာဏမဟုတ်ဘူး။နောက်14,000ဒါတော့ကျွန်တော်တို့ရှိကိုဆက်သွယ်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့အကူအညီထားတဲ့အနေထားပဲရှိတယ်သူဘာသာသူပြည်သူတွေကြားထဲဝင်သွားပြီးတော့ပြည်သူတွေကြားထဲမှာကျွန်တော်တို့ဖြောင်းနေတဲ့သူတွေလည်းအများကြီးကျွန်တော်တို့ရှိနိုင်တယ်အဲ့တော့ဒါကပထမအဆင့်ဒါတော်လန်ရေးနှစ်နှစ်တာကအထဲမှာ14,000ကျော်လောက်ဒါပြည်သူရင်ဝင်ခိုးလုံလာတယ်ပြည်သူနဲ့ပူးပေါင်းလာတယ်တချို့တွေတော်လန်ရေးထဲမှာပြန်ပါပြီးတော့ကျွန်တော်တို့ဒီစစ်အုပ်စုကိုပြန်တိုက်နေတဲ့သူတွေတော့ကျွန်တော်တို့ရှိတယ်
เนาะไอ้ไอ้แท้มาตะชู่ဆိုရင်ဒါပြည်သူလူတွေแน่ๆဆိုတော့အသက်ပေးခဲ့တဲ့သူတွေတော့ဥစ္စာမှာရှိနေပြီပေါ့เนาะအဲဒါကတစ်ပိုင်းနောက်ထပ်ထပ်ပြီးတော့ကွဲလာတော့ခုနကဒါကိုစောလဲပြောသားတဲ့အထဲမှာပါတယ်ပေါ့သူတို့အကောင်ကြီးကြီးဂျားထဲမှာပဲတယောက်နဲ့တယောက်ဒါမယုံကြည်မှုတွေကျွန်တော်တို့ဒါဖြစ်လာတဲ့အနေထားပေါ့เนาะဒီလိုဖြစ်လာတဲ့အနေထားဖြုတ်ထုတ်တတ်တွေလောက်လာတယ်အဲ့လိုပဲဘယ်သူမှတယောက်တော့မယုံတော့ဘူးဟိုမင်းအွန်လိုင်းတော့မှဟိုဟိုတက်မတော်နေတော့အလေးပြုခံတော့ကျွန်တော်တို့ရှေ့ရသူ့လူတွေသူမကြည့်ရဘူးသူအပေါ်လမ်းကြည့်နေတာတော့အပေါ်အခုတော့ကျွန်တော်ထင်တယ်သူနောက်ကိုလည်းသူချက်လက်ကြည့်နေပုံထောက်တယ်ဘာလို့လဲဆိုတော့ဘယ်တော့နောက်ကြည့်မှန်မလဲဘရောအပေါ်ကနေတခုခုပြုတ်ကြလာမယ်တော့ဒါဒါသူတို့အထဲမှာဖြစ်နေတဲ့ဒါအကြောင်းတွေပေါ့နော်အဲ့အကြောင်းတွေကိုကျွန်တော်တို့ကဒါကျွန်တော်တို့ထိထိမိမိဒါထိုးခွဲနိုင်ရေပေါ့နော်ထိုးခွဲနိုင်ရင်ကျွန်တော်တို့ခုနကပြောတဲ့တက်ခဲ့ပြိုကျပျက်စီးမှုပါဒါပို့ပြီးတော့ကျွန်တော်တို့မြင်ရမယ်ပေါ့နော်အဲ့မှာကျွန်တော်ထပ်ဖြည့်ပြောနေတာကခုနကကျွန်တော်ပြောတဲ့ဒေါက်တိုင်တွေရှိတယ်ပေါ့နော်ဒေါက်တိုင်တွေကဘာတွေလဲလို့ဆိုရင်နံပါတ်1ကတော့ဒေါက်တိုင်ကသူကမြန်မာနိုင်ငံမှာအင်အားအကြီးဆုံးလက်နက်ကန်တပ်ဖွဲ့ကသူပဲဖြစ်တယ်နော်အဲ့အဲ့ဒါကြီးနဲ့သူထောက်ထားတယ်ဒါဟုတ်လဲဟုတ်တယ်တော်တိုင်းသားဒေါ်လာရင်းအင်အားစုတွေရှိပြီမှဒါစစ်တပ်ထက်ဟိုမတအောင်မရှင်းနိုင်ဘူးပေါ့စီရီရနောက်နံပါတ်2နောက်တစ်ခုဒေါက်တိုင်တွေကသူကထောက်ထားတာပြည်ရင်းစစ်ကိုမွေးပြီးတော့သူကထောက်ထားတာတော့ကျွန်တော်ဘယ်တော့မှကျွန်တော်ဒီစစ်တပ်ကပြောတဲ့ငင်းငယ်ဆိုတော့ကျွန်တော်ဘယ်တော့မှအယုံကြည်မရှိခဲ့ဘူး။ဘာဖြစ်လို့လဲဆိုတော့ဒီငင်းငယ်ရရင်ဒီလူတွေကအကျိုးမြတ်မရှိဘူး။မငင်းငယ်နေတဲ့အခြေအနေကတို့အကျိုးမြတ်ရနေသေးတယ်။အဲ့တော့ तू ကတမင်ကိုမွေးထားတာပြည်တွင်းစစ်နဲ့ဒီဘက်က तू ကလက်နက်ကန်အင်အားကြီးတော့ဒီနောက်ခုက तू ကဘယ်လန့်စ် तू ကထောက်တာ။အဲ့ပြီးရင်တော့နောက်တစ်ခုနောက်ထပ်ဒေါက်တိုင်တစ်ခုနေ तू ပါထောက်လဲဆိုတော့အကျိုးစီးပွားတွေအကုန်လုံးလိုက်ပြီးချိန်တာ။အော်ခရိုနီတွေခရိုပြတွေပေါ့ဗျာဒီလိုလူမျိုးတွေဆိုတော့အကျိုးစီးပွားချိန်ထားတယ်တချို့ဆိုရင်ရှိပါသေးတယ်စစ်တပ်ထဲမှာဟိုတားပေးတမီးယူကိစ္စမျိုးတွေလည်းရှိတယ်ဟိုကမျက်နှာနာနေအောင်ပေါ့ဗျာတည်ရမှာမျိုးတွေတော်နေကြတော့သူ့ငါမဆန့်ကျင်ရဲဘူးဆိုတဲ့ကိစ္စမျိုးအော်ဒီဒေါက်တိုင်တွေကအခုတော့ကျွန်တော်ထင်တယ်တဖြည်းဖြည်းပြိုလာပြီနံပါတ်1ဒေါက်တိုင်ဖြစ်တယ်သူသာအင်အားကြီးဆုံးတက်မဟုတ်တော့ဘူးအခု PDF တွေရှိလာပြီ Local Defense Force တွေရှိလာပြီတိုင်းသားတော်လိုင်းအင်အားစုတွေပေါင်းစည်းမိနေပြီကျွန်တော်တို့အားလုံးပေါင်းရင်ဒီစစ်တပ်ကိုရှင်ဝန်းရှင်နိုင်တယ်နော်အဲ့တော့ဒီလိုအနေထားဖြစ်သွားပြီအဲ့တော့သူသာအကြီးဆုံးတက်ဆိုတော့မဟုတ်တော့အဲ့တော့ငါသာအင်အားကြီးဆုံးစစ်တပ်ဖြစ်တယ်လက်နက်ကင်ဖြစ်တယ်ဆိုပြီးတော့ကျွန်တော်လာပြီးတော့ဒီအချိန်မှာဟိုမာမာနထောင်လာလို့မရတော့နံပါတ်1ပြည်တွင်းစစ်ဘယ်သူမှမလို့ခြင်းအဲ့တော့နံပါတ်3ဖြစ်တဲ့အကျိုးစီးပွားတွေလည်းခုနကကျွန်တော်ပြောသလိုပဲအခုဆိုရင်တထေးတွေအားစနော်သူတို့ပတ်စံတွေပြန်ထုတ်တာမျိုးတွေနော်သူတို့ချားနေရာတွေမှာသွားပြီးမြှုပ်နှံတာတွေဒီဘက်တော်လိုင်းရဲ့ဘက်ကိုတိတ်တိတ်လေးနော်ကျွန်တော်တို့ဟိုဘောနေဝဲနေတာတွေလှူနေတာတွေဒါမျိုးတွေလည်းရှိနေပြီအဲ့တော့ပြောချင်တာတော့ခုနကတောက်တိုင်တွေပါပြက်နေတဲ့ကိစ္စကိုတောက်တိုင်နေနဲ့ကြားကန်ထားတဲ့အနေထားကနေအဲ့ကြားကန်ထားတဲ့တောက်တိုင်တွေပါတဖြည်းဖြည်းနဲ့ပြိုလဲလာပြီဆိုတဲ့အနေထားမှာတော့တိတ်မကြခင်မှာဘုံဘုံကြတော့မယ်လို့ပဲပြောချင်ပါတယ်ဟုတ်ကဲ့ပါအခုကျွန်တော်ဒီပြောသွားတဲ့အထက်မှာဆိုလို့ရှိရင်ဒါအဓိကတောက်တိုင်တော့ဘူးပေါ့နော်အဲသူတို့ကအင်အားကြီးဆုံးနောက်ပြီးဒီ business ကိုမွေးထားတယ်နောက်ပြီးသူတို့အကျိုးစီးပွားဖက်လှယ်တာတွေပေါ့အခုဆိုဒီတောက်တိုင်သုံးလူသလုံးကလည်းဒါပြိုလာတဲ့အခြေအနေကိုမြင်နေရတယ်ပေါ့အဲ့မဲ့တစ်ဖက်မှာဒီစိုးရိမ်မှုတွေရှိနေတာလည်းကျွန်တော်တို့တွေ့ရတယ်ပဲအဲ့ဒါဘာလဲဆိုတော့ဒီတိုင်းပြည်တစ်ခုမှာစစ်တပ်မရှိရင်ဖြစ်ပါမလားအဲဒီတိုင်းပြည်မှာစစ်တပ်မရှိရင်တကယ်ပဲဒီတိုင်းပြည်ကအားလုံးဖေဖို့ဖေးရည်ဖြစ်သွားမလားဆိုတော့ဒီလိုစိန်ခေါ်မှုတွေဒီလိုစိုးရိမ်မှုတွေရောဦးနေဖုန်းလည်းဘာပြောချင်လဲကိုစောပြောတော့ကျွန်တော်ရုံလေးတစ်ချင်တော့ကြားတယ်ငါလည်းစစ်တပ်မရှိရင်ဘာဖြစ်မလဲညာဖြစ်မလဲအဲ့တော့ဟိုပေါ့ဒါကတော့ဟိုပြောနေကြတယ်ရှိတယ်တော့စိုးရိမ်နေပေါ့ဗျာတကယ်စိုးရိမ်လားမစိုးရိမ်လားတော့တို့ကိုယ်တိုင်ပဲသိမှာပဲเนาะဒါပေမဲ့ကျွန်တော်တို့ကတော့မစိုးရိမ်ကျွန်တော်တို့မစိုးရင်ဘလို့လူမျိုးတွေစိုးရင်လည်းချို့တွေရှိပါတယ်ဒါစစ်တပ်မရှိလို့မဖြစ်ဘူးအဲ့တော့စစ်တပ်ထဲကိုပူးဝင်ပြီးတော့ပူးတက်မယ်ပူးတက်မယ်ဆိုပြီးတော့သူတို့ကိုယ်တိုင်နိုင်ငံရေးသေသွားတဲ့နိုင်ငံရေးကပ်ပါးကောင်တွေလည်းအများကြီးပဲเนาะဒါတွေအရင်တော့ကလည်းရှိခဲ့တယ်အခုလည်းရှိနေတော့မယ်ဒီကာလမှာလည်းเนาะအဲ့တော့စစ်တပ်ကတော့ဖယ်လို့မရဘူးပေါ့ဗျာဒါမြန်မာနိုင်ငံရေးမှာအဲ့တော့အဲ့လိုတွေပြောတာရှိတယ်အဲ့လိုပဲချို့သောနိုင်ငံတကာပေါ့နိုင်ငံတကာကတချို့သောနိုင်ငံတွေဆိုရင်လည်းပဲဒါကိုသူတို့စိုးရိမ်နေပေါ့ဗျာเนาะဒါစစ်တပ်သာမရှိရင်ကျွန်တော်တို့ဒီ channel NUG တို့ CRPH တို့ NUCC တို့ဒီအဖွဲ့အစည်းတွေနောက်တိုင်းတိုင်းအင်အားစုတွေဒါဒီနိုင်ငံကြီးကိုထိနိုင်မှာမလားပေါ့เนาะမထိနိုင်မဲ့တစားစီပြိုကွဲသွားမလားဆိုတော့စိုးရိမ်မှုတွေရှိတယ်ဆိုတာမျိုးတွေလည်းကြားရပါတယ်အဲ့တော့ကျွန်တော်တို့ကတော့ပြင်နေတယ်ကျွန်တော်တို့ကမစိုးရိမ်ဘူးဘာဖြစ်လို့ဒီလိုပြောလဲဆိုတော့ကျွန်တော်တို့ကဒီစစ်တပ်ဆိုတဲ့ institution တစ်ခုလုံးကိုဖယ်ရှားပြီးတော့ဒီစစ်တပ်မရှိတဲ့နိုင်ငံဖြစ်ထူထောင်မှာမဟုတ်ဘူးမကျွန်တော်တို့ပြောခဲ့တာရှိတယ်ဒီ PDF တွေစဖွဲ့ကြရပါတော့ People Defense Force လို့ခေါ်တဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ကိုစဖွဲ့ကြရဒါဟာနောက်နာကမှာပေါ်ပေါက်လာမယ် Federal Army ရဲ့ဒါအမေရိကဖြစ်တယ်ပေါ့နော်အမေရိကဖြစ်တယ်အဲကျွန်တော်တို့ Federal Democracy ပြည်တော်စုကိုကျွန်တော်ထူထောင်မယ်အဲကျွန်တော်တို့ထူထောင်မယ် Federal Democracy ပြည်တော်စုမှာတပ်မတော်ရှိမယ်နော် Federal Army ရှိမယ်အဲ Federal Army ဟာနိုင်ငံရဲ့ကာကွယ်ရေးတာဝန်ကိုပဲထမ်းဆောင်ရမယ်နံပါတ်1ချက်နောက်နံပါတ်2အရသာအစိုးရရဲ့ကိုယ်ကဲမှုအောက်မှာရှိရမယ်နံပါတ်1နံပါတ်3အနေနဲ့ခုနက
တိုင်းသားလူမျိုးပေါင်းစုံပူးပေါင်းပါဝင်တဲ့တက်မတော်ဖြစ်ရမယ်။ဒီ၃ချက်ကိုလိုက်နာတဲ့နော်ဖက်ဒရယ်အာမေကိုကျွန်တော်တို့ထူထောင်ပြီးတော့အခုအကြမ်းဖက်အုပ်စုဖြစ်နေတဲ့ဒီအကြမ်းဖက်စစ်တပ်နေရာမှာကျွန်တော်တို့အစားထိုးမှာ။အဲ့တော့ဘာမှစစ်တပ်မရှိတဲ့နိုင်ငံကြီးကိုထူထောင်ဖို့ကျွန်တော်တို့စဉ်းစားနေတာမဟုတ်ဘူး။ကျွန်တော်တို့ဒီအကြမ်းဖက်စစ်တပ်နေရာမှာဖက်ဒရယ်အာမေနဲ့ကျွန်တော်တို့ခုနကကျွန်တော်ပြောခဲ့တဲ့အချက်၃ချက်ကိုပဲလုပ်တဲ့နော်ကျွန်တော်တို့ဒီ Federal Army နဲ့အစားထိုးပြီးတော့မှဖြစ်တဲ့အကြောင်းလို့ခုနကပြောခဲ့စိုးရင်ချက်တွေဘာမှဖြစ်လာကြအကြောင်းမရှိဘူး။အဲ့တော့ဒီ၃ချက်ကလည်းသိအရေးကြီးတယ်နော်အဲ့တိုင်းပြည်ကိုကာကွယ်ရမယ်ဆိုတဲ့အလုပ်ကိုလုပ်ရမယ်ဟာကိုမလုပ်ဘူး။နော်တိုင်းပြည်ကိုတို့ကလွှမ်းမိုးခြင်းနဲ့ချုပ်ကန့်ခြင်းနဲ့နော်ကယ်တင်ရှင်နေရာမှာနေခြင်းနဲ့။ဟောနံပါတ်2ဖြစ်တဲ့ဒီအရတားအစိုးရရဲ့ကုတ်ကဲမှုအောက်မှာရှိရမယ်ဆိုတဲ့ကိစ္စဆိုရင်လည်းဒါလက်မခံဘူး။ဒါပေမဲ့အခက်ဆက်တို့ကလက်မခံခဲ့ဘူး။လက်မခံခဲ့တဲ့အကြောင်းမလို့ဒါတို့ကအရတားအစိုးရကိုပဲတို့ကအရတားအစိုးရတော်မှာစိတ်မချဘူးပေါ့ဗျာ။ပြောရရင်တော့ဒီမှာအရတားတွေငါတို့စစ်သားတွေမရှိရင်လုပ်ချင်တဲ့လုပ်ကြတော့မယ်ဆိုပြီးတော့တို့ကတွတ်တော်လေးလည်းပါကျင်လိုက်တာပဲ။ဥပဒေပြုတာလည်းပါကျင်လိုက်တာပဲ။ဒါမျိုးတွေလုပ်တယ်ပြန်နောက်ဆုံးအချက်နေတိုင်းသားတွေအားလုံးပါဝင်မယ်ဆိုတဲ့ကိစ္စကိုလည်းတို့ခွင့်မပြုဘူးเนาะ Burmanization လို့ခေါ်တဲ့ဗမာလူမျိုးကြီးစိုးရေးဝါဒဆိုတာအဲ့စစ်တပ်ကစတာเนาะစစ်တပ်ထဲမှာမဟာဖူဝါဒเนาะမိန်းကလေးတွေဆိုနှိမ်ထားတယ်เนาะအဲ့လိုပဲဗမာလူမျိုးကြီးစိုးရေးဝါဒဗမာတွေကိုပဲကျွန်တော်တို့ဟိုနေရာပေးတယ်เนาะတိုင်းသားတွေဆိုရင်ဒီယာလူတွေမပေးဘူးအဲ့ဒီဘာသာရေးမှိုင်းတိုက်တယ်စသဖြင့်ပေါ့เนาะအဲ့ဒီယာတွေအကုန်လုံးကဒီစစ်တပ်ကနေပြီးတော့တောက်လျှောက်ကျွန်တော်တို့ဟိုတိုင်းငံကိုကျွန်တော်တို့ဖျက်ဆီးခဲ့တာတွေပေါ့နော်အဲ့တော့အဲ့ဒီအနေထားတွေကျွန်တော်တို့နောင်နာခဲ့မှာမဖြစ်အောင်နောင်လာမဲ့ Federal Army ဟာရိုးရိုးလေးတခွန်းနဲ့ပြောရရင်တော့ဗျာအခုမရောက်လာစစ်တပ်မဟုတ်ပါဘူးဗျာနော်စစ်တပ်ရှိမယ်အနာဂတ်မှာစစ်တပ်ရှိမယ် Federal Army ရှိမယ်အဲ့ Federal Army ဟာကျွန်တော်တို့နမူနာအနေနဲ့ဆိုတော့ဒီကောင်ကြီးကိုနမူနာကြည့် Bad Example အနေနဲ့ဒီကောင်လိုမဖြစ်နဲ့နော်အခုမရောက်လာတဲ့ဆိုမရောက်လာတို့နော်ဆိုဝင်းတို့ဥဆောင်နေတဲ့ဒီစစ်တပ်ကြီးမဖြစ်ရဘူးกว่าဆိုတော့စိတ်တစ်ခုကိုမွေးလိုက်အဲ့ဒါဆိုကျွန်တော်တို့ Federal Army ကတကယ်ကိုတကယ်တိုင်းပြည်အတွက်ကိုပြည်သူလူထုအတွက်ကိုတကယ်ကိုဟိုဘယ်လိုခေါ်မလဲတကယ်ကိုစံပြကျွန်တော်တို့ Federal Army တခုဖြစ်လာမှာပဲလို့ကျွန်တော်ပြောချင်တယ်ဟုတ်အဲ့တော့ဒါကိုကြည်ကျဲအဖြစ်ဆိုရင်ဒါတက်ပြက်ဖို့နဲ့တက်ပြုံဖို့ပေါ့နော်ဒါကလည်းခုပြည်နေရတယ်လို့ပေါ့နော်အဲ့တော့ဆက်ပြီးတော့လည်းဒီတက်ကပြောင်းအောင်ပါပဲပြိုလဲပြိုအောင်ပါပဲဆိုတော့အဲ့လိုပြိုလာပြီဆိုလို့ရှိရင်ဘာတွေဆက်ဖြစ်လာလဲဟုတ်ဗားရီဆက်ဖြစ်လာနိုင်မလဲဆိုတာကိုမပြောခင်အခုလက်ရှိဖြစ်နေတဲ့ဟာလေးနဲ့ပြောချင်တာပေါ့နော်အခုလက်ရှိကတော့ရှေ့မှာကျွန်တော်ပြောခဲ့သလိုပဲသူတို့အထက်မှာရှိနေတဲ့ဒီယာလူကြီးကြီးပုံကိုယ်တွေကိုနိုင်ကိုပါပေါ့နော်ယာလူကြီးကြီးဒီစစ်သားတွေကိုနိုင်ကိုပါသူတို့ကိုသူတို့မယုံကြည်တော့သူတို့တာရှင်မခံတော့ဆိုတာသူတို့တည်နေပြီနော်သူတို့မနိုင်တော့ဆိုတာသူတို့တည်နေအဲ့ခါကျတော့ဘာဖြစ်လဲဆိုတော့ရတဲ့အချိန်လေးအတွင်းမှာရတဲ့လောက်စားတာနော်အခုဆိုတော့အကျင့်ပြခြားစားမှုတွေလုပ်လို့ဆိုပြီးတော့နော်ဒါကျွန်တော်တို့သူတို့အချင်းချင်းကြားထဲမှာပဲနော်ဟိုဗာလဲငုံမြင့်ထွန်းတော့သူဆိုရင်ကျွန်တော်အတိတ်လောက်တော့ဒီ brand အရခွဲမယ်ဆိုရင်နံပါတ်၈နေရာလောက်မှာရှိတယ်ပြီးရင်မဲအောင်လိုင်းရဲ့တကယ်လက်ယုံလို့ပြောကြတယ်ပုံကူပေါ့နော်ဒီလူတော်မှအခုဒါ fancy စစ်စစ်ခံနေရတယ်ဆိုရင်အနေထားမျိုးတွေကျွန်တော်ကြားရတယ်ပေါ့နော်ဒါပါလဲဆိုတော့ငါတို့ကတော့တာရှည်မခံတော့ဘူးရတဲ့အချိန်လေးမှာရသလောက်တော့ကိုယ်အကျိုးစီးပွားတဲ့အိတဲထဲမှာပဲငါသားစဉ်နေတဲ့အတွက်လုံးမှာပဲဆိုတာမျိုးသူတို့စဉ်းစားနေပြီဒါတော်တော်ယာရုကြီးရဲ့လူတွေစဉ်းစားနေပြီနော်အဲ့တော့အဲ့ဒါယာရုကြီးရဲ့မဟုတ်အောက်ခြေအလေလက်အဆင့်အောက်ခြေစင်အကုန်လုံးစဉ်းစားနေပြီနော်ကျွန်တော်အောက်ခြေစစ်သားတွေဆိုရင်လည်းနော်ကျွန်တော်စကန်နေမှာထိုင်နေတာနော်ငါမသိငါစကန်မကြသေးရဆိုပြီးတော့ရိုးရိုးချွန်ချွန်တိုက်လိုက်မယ်ဆိုတော့စိတ်နဲ့ထိုင်နေတဲ့စစ်သားတောင်းမှမရှိတော့ဘူးနော်ဒါကရှေ့မှာသာဝုန်းကနေလာရင်ငါနောက်ဘက်ကနေပြေးမယ်ဆိုတော့စစ်သားတွေပဲကြံတော့တာနော်အဲ့တော့ပြောချင်တာကအစအလေအဆုံးပေါ့နော်ကျွန်တော်တို့ဟိုအနေဆုံးဆင်းရနေစပြီးတော့အလေလက်ဆင်နောက်အခုအကြီးဆုံးဆိုတော့အဆင့်နေတော့မှငါတို့အချိန်သိမ့်မကြံတော့ဘူးငါတို့ကြံတဲ့အချိန်လေးမှာတော့ငါတို့တွေကြုံရုံပြီးငါတို့အိတ်ကတ်တွေထဲမှာပဲဆိုတော့အချိန်တွေကိုဒါရောက်နေပြီပေါ့ဒါလက်ရှိဖြစ်နေတဲ့အချိန်တွေအဲ့တော့ဘာဖြစ်လာနိုင်သေးလဲပေါ့နော်ဒီဖြစ်လာနိုင်ခြေရှိတာတခုပါပေါ့နော်ခုနကပြောတဲ့ဒီနှစ်နှစ်ခွဲကျော်ဒေါ်လာရေးကာလတလျှောက်မှာဒီပြည်သူလူထုကိုနီလန်းပေါင်းစုံနဲ့တတ်ဖြတ်ခဲ့တယ်စစ်ရာဇဝင်ကိုကျူးလွန်ခဲ့တယ်ပြီးတော့ဆုလိုက်ကြုံနဲ့တတ်ဖြတ်မှုတွေလုပ်ခဲ့တယ်ဒါတွေအကုန်လုံးမှာအဓိကတာဝန်ရှိဆုံးပုဂ္ဂိုလ်ကတော့မင်းအွန်လိုင်းနဲ့ဆိုဝင်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီအဓိကတာဝန်ရှိဆုံးဒါစစ်ကောင်းဆောင်နှစ်ဦးပေါ့နော်ဒီစစ်ရာဇဝင်ကောင်နှစ်ဦးကိုဒါပြည်သူလူထုလက်ကိုအပ်ပြီးတော့ပြည်သူတွေလိုလားတဲ့နော်ကျွန်တော်တို့ဒီအခြေအနေတစ်ခုကိုဖော်ဆောင်ပေးနိုင်တဲ့စစ်သားပီတာတဲ့စစ်သားတယောက်ပေါ့နော်ဒါတက်မတော်ရဲ့ဂုံတိတ်ခါကိုလည်းဆယ်ရာရောက်တာပေါ့နော်အဲအဲ့လိုလူမျိုးတွေပေါ်လာနိုင်တယ်လို့ကျွန်တော်တော့ယူဆတယ်ဘာဖြစ်လို့လဲဆိုတော့ဒါအခုအချိန်မှာအားလုံးကအဘအကိုကာကွယ်မလားဘဝကိုကာကွယ်မလားပေါ့ဗျာနော်ကိုအဘအကိုကာကွယ်ရင်းနဲ့ပဲကိုကိုယ်တိုင်လည်းအသက်ပေးရမယ်ကိုမိသားစုလည်းနော်နောက်ဘယ်တော့မှဒီအနာဂတ်မှာခေါင်းမဖော်နိုင်မယ်သူများတွေကပတ်လက်မျိုးရမယ်အခြေအနေမှာနေမလားဒါမှမဟုတ်ကိုဘဝကိုကာကွယ်မလားဆိုတော့အခြေအနေတစ်ခုပေါ့နော်အဲဒီဥစ္စာကိုကျွန်တော်ဒါစဉ်းစားနေကြပြီဖြစ်တယ်ပေါ့အဲ့တော့ပြောချင်တာကတော့ခုနကကို safe ဘယ်လို safe လုပ်မလဲပေါ့ဒီအချိန်မှာနော်တေချာတစ်ခုကတော့ဒီတိုက်ပွဲကဘယ်တော့မှနိုင်မှာမဟုတ်ဘူးပြည်သူနဲ့တိုက်နေတာ
တော့ပြည်သူနဲ့တိုက်နေတဲ့တိုက်ပွဲဖြစ်တဲ့ကြောင့်ဘရောမနိုင်မှာမဟုတ်ဘူးစေအောင်စုဘက်ကအဲ့တော့ဘရောမနိုင်မဲ့တိုက်ပွဲတစ်ခုမှာခုနကလိုအဖအကိုကာကွယ်ပြီးတော့ပဲအသေးခံလားကိုဘဝကိုကိုကာကွယ်မှာကိုကိုကို safe လုပ်မှာဆိုပြီးတော့ဒါစဉ်းစားနေတဲ့အခြေအနေတွေအများကြီးရှိလာပြီအဲ့တော့အဲ့လိုစဉ်းစားမှုတွေကနေတစ်ဆင့်ပေါ့ခုနကကျွန်တော်ပြောတဲ့တာဝန်တကယ်စစ်ရာဇဝတ်ကောင်တွေကိုနော်စစ်သားပြည်သားတွေစစ်သားတွေပေါ်လာပြီးတော့ဒီလူတွေကိုပြည်သူလက်အပ်တယ်ဆိုတဲ့အခြေအနေတခုလဲဒါပေါ်ပေါက်လာနိုင်တယ်လို့ကျွန်တော်တို့သုံးသပ်ပါတယ်ဟုတ်ကဲ့ပါအခုဆိုကျွန်တော်တို့ဆွေးနွေးရင်းနဲ့ပေါ့နော်အချိန်တွေလည်းကုန်မှမသိကုန်သွားတယ်ဆိုတော့အဲဒီတော့ဒီနောက်တစ်ပတ်တွေမှာလည်းကျွန်တော်တို့ဒီမျိုးတော်နိုင်ရေးနဲ့ပတ်သက်ပြီးတော့ဒီလူလူအောင်ပွဲကျွန်တော်တို့ဒီမှတ်ကွက်တွေရဲ့အကြောင်းတွေကိုကျွန်တော်ထပ်ပြီးတော့လည်းဆွေးနွေးပါအောင်ပဲအခုလိုအချိန်ပေးတဲ့တို့လည်းဦးနေပေါ်လည်းကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ကျွန်တော်ကလည်းဒါပြည်သူလူထုဒါကိုကျွန်တော်တို့အချက်လက်တွေ information တွေပေါ့နော်နောက်ပြည်သူလူထုသိနေသိလိုက်တဲ့ကိစ္စတွေကိုကျွန်တော်တို့ပြောဆိုပေးရမယ်တာဝန်ကျွန်တော်တို့ကလည်းရှိတယ်ပေါ့နော်ဒီလိုမျိုးတိမှလည်းပဲဒီပြည်သူလူထုကတော်လှန်ရေးမှာဒီဆိုင်မမဆက်လက်ပါဝင်ပြီးတော့တော်လှန်ရေးရဲ့ဒီအောင်ပွဲအောင်ပန်းဆင်နိုင်တဲ့အချိန်ဒီကျွန်တော်တို့ဒါဆက်လက်ပြီးတော့တွားနိုင်မှာဖြစ်ပါတယ်လို့ဟုတ်ဒီ PPTV ကိုလည်းအခုလိုစကားဝိုင်းစီစဉ်နေတော့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါ